ဒီလိုဆန္ဒပြမှုကိုအီဂျစ်စစ်တပ်ကလည်းငြိမ်းချမ်းစွာဆန္ဒပြမှုတွေကိုခွင့်ပြုသွားမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှဖြစ်ပါတယ်။လွန်ခဲ့တဲ့တစ်နှစ်ကမူဘာရက်ပြောကြားခဲ့ပြီးတဲ့နောက်အီဂျစ်နိုင်ငံရဲ့ပထမဆုံးဒီမိုကရေစီနေ့ရွေးကောက်တင်မြှောက်ခံရတဲ့သမ္မတဖြစ်လာသူမိုဟာမက်မော်စီကိုလည်းအီဂျစ်စစ်တပ်ကဖြုတ်ချပြီးတဲ့နောက်ဇွန်လ9ရက်နေ့မှာအလွန်ကြီး
ောင်ကြေညာထားပါတယ်COC ဌာနရဲ့ Facebook မှာကြေညာချက်တရထုတ်ပြန်ခဲ့ရာစစ်တပ်ဟာမြည်သည့်အုပ်စုဒါမှမဟုတ်မြည်သည့်နိုင်ငံရေးစီးကြောင်းကိုမှဆန့်ကျင်ကထင်ရှားလုံးမှာမဟုတ်ကြောင်းနဲ့နိုင်ငံတော်လုံခြုံရေးကိုချိန်ချောက်မှုမရှိမချင်းငြိမ်းချမ်းစွာဆန္ဒပြပိုင်ခွင့်ကိုအမှတ်ကံကြောင်းဖော်ပြခဲ့ပါတယ်။ငြိမ်းချမ်းတဲ့ဆန္ဒပြပွဲတွေနဲ့လွတ်လပ်စွာဖော်ထုတ်ပြပိုင်ခွင့်တွေဟာဂုံသိက္ခာကြီးမားတဲ့တော်လှန်ရေးကနေရရှိလိုက်တဲ့အီဂျစ်နိုင်ငံသားတွေရဲ့အရေးပါဆုံးအောင်မြင်မှုဖြစ်ကြောင်းအဲ့ဒီအကျိုးခံစားခွင့်ကိုလူတိုင်းရရှိစေရမယ်လို့အမှတ်ကံကြောင်း Facebook မှာဆက်လက်ဖော်ပြထားပါတယ်။ယာယီတမရမန်စာကပြည်သူတို့ရဲ့စစ်မှန်တဲ့ဆန္ဒပေါ်အခြေခံပြီးရွေးကောက်ပွဲတွေပြုလုပ်ပေးမယ်လို့ကတိပြုထားပေမဲ့မွတ်စလင်ဘရာသာဟုတ်ပါတီရဲ့ပြောရေးဆိုခွင့်ရှိသူဂျီဟယ်အယ်ဟက်ဒက်ကအစိုးရတဲ့နဲ့ပူးပေါင်းဆောင်ရွက်မှာမဟုတ်ဘူးလို့ညင်းဆိုထားပါတယ်။သူကသတင်းစာရှင်းလင်းပွဲတရက်မှာစစ်အာဏာသိမ်းမှုကိုအပြင်းထန်ဆန့်ကျင်ကြောင်းပြောကြားခဲ့ပြီးတမရမော်စီနဲ့ထိမ့်သိမ်းခံထားရသူအလုံးကိုချက်ချင်းလွတ်ပေးဖို့တောင်းဆိုခဲ့ပါတယ်။သူကပူးပေါင်းဆောင်ရွက်ရေးကိုလုံးဝပယ်ချကြောင်းပြောကြားခဲ့ပြီးပြည်သူများဥဆောင်တဲ့ငြိမ်းချမ်းတဲ့ဆန္ဒပြပွဲတွေမှာအလုံးပါဝင်ဆင်နွှဲကြဖို့ဆော်ဩခဲ့ပါတယ်။မော်စီကိုထောက်ခံသူတွေဟာကိုင်ရိုမြို့မှာရှိတဲ့ရာဗီယာအေအာဒါဝီယာပလီအပြင်မှာဆန္ဒပြခဲ့ကြပြီးတော့ဇွန်လ5ရက်နေ့မှာကာကွယ်ရေးဝန်ကြီးဌာနကိုခြိတက်ဆန္ဒပြခဲ့ကြပါတယ်ရှင်။